ွေသွားပါတဲ့လူကဆေးရုံလာတဲ့တိုင်အဲ့လိုပြက်ကွာနေတက်တယ်ဟာရွှေသွားပါတဲ့လူသားတွေဒါတိုင်းဒီလိုဖြစ်မျိုးကြုံရအစမ်းပါဆရာဒီဆေးရုံလည်းဝင်လာတဲ့ဟာဒီအငွေ့တက်တွေကိုရနေတာကွာမကောင်းမှုဆိုတာစိတ်ကြွေရမရှိဘူးလို့ခင်ဗျားကြားဘူးမှာခင်ဗျားကိုအမြဲချောက်လန့်နေတဲ့အဲ့ဒီပြက်တနာပြေလျောင်ဖြည့်ရှင်းပေးဖို့ကျုပ်ကကူညီပေးချင်တာဗျ